COVID-19 ဖြစ်ပွားနေတဲ့ကာလအတွင်းမှာအဝိအထည်ပါဝင်လူသုံးကုန်ပစ္စည်းတွေရဲ့ရောင်းဝယ်ကပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်မယ်ဆိုရင်80ရာခိုင်နှုန်းအထိကျဆင်းသွားခဲ့ရတယ်လို့ City Holding Limited ရဲ့ Group CEO ဒေါ်ဝင်းတင်ကပြောကြားလိုက်ပါတယ်။သူမရဲ့ပြောကြားချက်အပြည့်အစုံကိုခုလိုပဲဖော်ပြပေးလိုက်ရပါတယ်။အဲ့ဒီပိုင်းဖြစ်ပြီးတော့ဒီ supply chain ကလည်းခုနဒူးမီနေပြောသလိုပဲဒီအကန့်အသတ်ဒီဟိုဒီငယ်မြေဖြတ်ကျော်အကန့်အသတ်ဒီဒီညမထွက်ရအမိတ်ကြီးချောင်းမလို့ supply chain ပြတ်တောက်မှုလည်းတော်တော်လေးဖြစ်ပွားခဲ့ပါတယ်ဆိုတော့ဒီတင်းကြံနောက်ပိုင်းတင်းကြံနောက်ပိုင်းဒီ April လကုန်မှာတာပြန်လည်ပြီးတော့ပုံမှန်အတိုင်းပြန်ပြီးတော့ဖြစ်ခဲ့ပါတယ်ရှင်နောက်တော့ဒီယောဂပိုးစပြီးတော့တွေးရှိချိန်ကဒီစပြီးတော့ဒီတိုင်းနဲ့ပြည်နယ်များမှာရှိတဲ့အစိုးရညာကလည်းဒီယောဂပြန်ပွားမှုကိုထိန်းသိမ်းနိုင်ဖို့အတွက်ကိုဒီဈေးများမှာမရှိမဖြစ်တောင်းချသည့်မရှိမဖြစ်လိုအပ်တဲ့စားသောက်ကုန်များဈေးဝများရောင်းချတဲ့ဆိုင်များဈေးများကိုတော့ဖွင့်လှစ်ခွင့်ပေးပြီးတော့ကြံပစ္စည်းတွေကိုရောင်းချတဲ့ဆိုင်ငယ်များကိုတော့ပိတ်ထားစီခဲ့ပါတယ်။ဆိုတော့ဒီ COVID-19 မှာပြည်တွင်းကုန်ပယ်မှုကဏ္ဍအတွက်မှာဆိုရင်တော့ကျမတို့စားသောက်ကုန်တွေဒါမရှိမဖြစ်ရောင်းချတဲ့စားသောက်ကုန်တွေဈေးဝတွေအနေနဲ့ကတော့ဟိုဒီစီးပွားရေးလက်ပတ်မှုတစ်ခုရှိနေပြီမယ်။အဓိကအထူးခိုက်ဆုံးဖြစ်သွားတဲ့အနေအထားကတော့ဒီအဝတ်ထည်တွေလက်ဝတ်ရည်နာတွေဒီလိုဟိုဒီလူသုံးကုန်ပစ္စည်းတွေရောင်းချတဲ့ဆိုင်ကန်းတွေကတော့တော်တော်လေးအထိနာတဲ့အနေအထားမှာရှိနေပါတယ်ရှင်။ယခုတတိလေဝယ်လူအားကဆက်ပြီးတော့ဒီအပြင်းပြပြန်ပြီးတော့ထွက်လို့ရလာတဲ့ရလာပြီးမဲ့လေဝယ်လူအားဆက်ပြီးတော့ကြာဆင်းနေတဲ့အတွက်ကြောင့်မို့လို့ဒီဒီခုနအစားအသောက်မဟုတ်တဲ့ရောင်းချတဲ့ဒီလက်လီဆိုင်တွေကအများကြီးခက်ခဲပြီးရှိနေပါတယ်။လွန်ခဲ့တဲ့နှစ်ထက်စာရင်လေ80ရာခိုင်နှုန်းအထိဟိုအယောင်အားတွေကျဆင်းနေတာကိုလေကျမတို့စမ်းစစ်တွေ့ရှိရပါတယ်ရှင်။